English အတန်ထွက်ကောင်းဖို့အတွက် number 1အရေးကြီးဆုံးကအဆုံးသတ်အတန်မှန်ကန်ရေးဗျ because အဆုံးသတ်အတန်မှမကောင်းဘူးဆိုရင်အတန်ထွက်နဲ့ပတ်သက်တဲ့ general feature တွေအကုန်လုံးကလည်းအလကားဖြစ်သွားမယ်ဒါအပြင်အဆုံးသတ်အတန်မှန်မှလည်းပဲ speaking fluency ကကောင်းမှာ because အဆုံးသတ်အတန်မကောင်းဘူးဆိုရင်ကိုယ့်ရဲ့စကားဘယ်လိုနည်းနဲ့မှ smooth ဖြစ်မှာမဟုတ်ဒါကြောင့်လူတစ်ယောက်ရဲ့ speaking fluency ကိုကြည့်ချင်တဲ့အခါမှာပေါ့နော်လူတစ်ယောက်စကားပြောတာသူ့ရဲ့စကားဘယ်လောက်ထိ smoothly ပြောနိုင်တယ်လဲဆိုတော့ကျွန်တော်သိချင်တဲ့အခါမှာဆိုရင်သူပြောတဲ့စကားကိုနားထောင်ကြည့်လိုက်ဝကြတဲ့ကြောင်းအောင်ဆုံးကနားထောင်ကြရမလို့သူရဲ့အဆုံးသတ်အတန်ဘယ်လောက်ကောင်းလဲဆိုတာတစ်ချက်ကြည့်လိုက်အဆုံးသတ်အတန်ကောင်းနေဆိုရင်ဒီပုဂ္ဂိုလ်က fluency ကောင်းနိုင်တယ်အဆုံးသတ်အတန်မကောင်းဘူးဆိုရင် like ending sounds မမှန်ပဲနဲ့လူတစ်ယောက်ဟာဘယ်လိုနည်းနဲ့မှ speaking fluency ကောင်းမှာမဟုတ်ကြိုက်တဲ့လောက်လေ့ကျင့် fluency ကောင်းမှာမဟုတ်အလောက်ထိကိုအရေးကြီးပါတယ်ဒါကြောင့်အဆုံးသတ်အတန်မှန်ဖို့ပထမဦးစားပေးအနေနဲ့လေ့ကျင့်ဖို့လိုတယ် and အဲ့လိုလေ့ကျင့်လို့ရအောင်လို့လဲကျွန်တော်ဒီရှေ့လျှောက်အဆုံးသတ်အတန်နဲ့ပတ်သက်တဲ့ video တွေအများကြီးမျှဝေပေးဖို့ရှိတယ် target ကတော့ English မှာရှိသမျှအဆုံးသတ်အတန်အကုန်လုံးကိုဒီလိုမျိုးလေး video လေးတွေလုပ်ပြီးတော့မှမျှဝေပေးချင်တယ်ဒါဆိုရင် learner တို့ကဒီ video လေးတွေကြည့်ရင်လည်းတခါတည်း like လေးကျင့်အောင်ပဲပေါ့နော်ဒါပေမဲ့ခက်တာကကြိုက်ကြမလားပေါ့နော်ဒီလို video တွေကြည့်ရတာအဲ့လည်းရှိတယ် because ဘယ်သူမှမကြည့်တော့လဲတင်ရတာအတိတ်ပဲမဲ့လေနော်ဆိုတော့အဲ့လိုမျိုးမျှဝေစေချင်သေးရဆက်ပြီးတော့မှလေ့လာမယ်လေ့ကျင့်မယ်ဆိုရင်တော့ကျေးဇူးပြည့် comment ထဲမှာ more လို့ရေးထားပြီနော်ဒါဆိုရင်ကျွန်တော်လည်းခုလို video လုပ်ပြီးတော့မှ share ရတာပို့ပြီးတော့မှအားရှိတာပေါ့နော်but ဒီနေ့ video မှာတော့အဆုံးသတ်အတန် B ကိုတစ်ချက်လောက်လေ့ကျင့်ကြည့်ရအောင်ဆိုတော့ကျွန်တော်အရှင်းနဲ့အတန်တွေချပေးမယ်နောက်ကနေတခါတည်းလိုက်ပြီးတော့လေ့ကျင့်မယ် okay because ဒီ video ဆုံးတဲ့အခါ learner တို့က B တန်မှန်မှန်ကန်ကန်ထွက်တတ်ဖို့လိုတယ်စရအောင်ပထမဆုံး job b လူရာထပ်ပို့ထွက်ပြီးပါ like စကားပြောတဲ့အခါမှာတော့ဘယ်သူမှ I have a job ဆိုလို့တော့မပြောကြဘူးဒါပေမဲ့ကျွန်တော်တို့ကလေ့ကျင့်နေတာဖြစ်တယ်လေ့ကျင့်တဲ့အခါမှာလူရာထပ်ပို့ပြောဖို့လိုတယ်ဒါမှတကယ်တမ်းစကားပြောတဲ့အခါကွက်တိမှန်မှာဟုတ်တယ်ဒါကြောင့် b ဆိုလို့ရအောင်ထပ်ပြီး job British လို့ဆိုရင်တော့ job American လို့ job club b like club မဟုတ်ဘူး b တန်ပါဖို့လိုတယ်အဲ့ဆို club လည်းမဟုတ် club ခါနဲ့လာမှာ club တော့မယ်နာ club တော့မှာ rib နိုင်ရိုးလေးနော် rob British လို့ဆိုရင်တော့ robနောက်က b လေးဖြစ်ပါစေနော် b rob crab ကနန်းလေးနော် grab web ဒီအဆုံးသတ်အတန် B ကိုလေ့ကျင့်လို့ရအောင် tongue twister တခုတော့ဖန်တီးထားရှိတယ်ကျွန်တော်အရှင်းကနေဖြည်းဖြည်းချင်းပြောပြပေးမယ်နောက်ကနေလိုက်ရမယ် okay crabs grab a stub from the web before any mob can nab it ဒါတော့အပြည့်စုံပေါ့နော်ဖြည်းဖြည်းချင်းပြောပြပေးမယ် okay crabs grab a stub from the web from ဖဖွားလေးပဲ from the web before any mob can nab it can လို့ပဲထားမှာစကားပြောတဲ့အခါတွေမှာအမြဲတမ်းပဲ can တန်ဘူးဆိုတဲ့ပုံစံမျိုးနဲ့ can လို့ပြောတဲ့အခါတော့ can လို့ပြီးသားရွတ်တယ်ပေါ့နော်ဒါပေမဲ့လုံနိုင်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ခု model နဲ့တုံးတော့သူ့ဆိုရင်ဘယ်တော့မှမလို့ can လို့မရွတ် can လို့ပဲရွတ်မယ် kn အတန်ပဲ can nab itပြီးတော့ဒါ tongue twister အတွက်ပဲယူရတာဖြစ်တဲ့အတွက်အဓိပ္ပာယ်တော့ကိုယူကြရပြအဓိပ္ပာယ်မရှိဘူးလို့တော့ပြောလို့ရပြီးတော့အဓိပ္ပာယ်လည်းကျွန်တော်ဦးစားမပေးထားဘူးပေါ့နော်ဆိုတော့ဒီတိုင်းပဲလိုက်ရွတ်မယ်ဗျာ crabs grab a stub from the web before any mob can nab it okay ဒီလောက်ဆိုရင် B တန်ကိုရပြီထင်ပါတယ်ဒါပေမဲ့မမားဖို့တော့တောက်လျှောက်တတိထားပြီးတော့လေ့ကျင့်အောင်ပေါ့နော် and ပြန်ပြောပါမယ်ဒီလိုလေ့ကျင့်ခန်းလေးတွေပေးတာသဘောကျတယ်နောက်ထပ်လည်းမျှဝေပေးစေချင်တယ်ဆိုရင်ကျေးဇူးပြု comment ထဲမှာ more လို့ရေးထားပေးနော်ဒါဆိုရင် more တွေများများတွေ့ရဆိုရင်ကျွန်တော်လည်းမျှဝေရတာတကယ်အားရှိတယ်ဗျနောက်တစ်ခုကအခုလိုမျိုးတော့ English မှာရှိသမျှအဆုံးသတ်အတန်တစ်ခုမကြံအပါဝင် phonetics နဲ့ပတ်သက်တဲ့ lesson တွေကိုပြည့်စုံပေါ့နော်တနေရာတိုင်းမှာစုစည်းပြီးတော့မှလေ့လာချင်တယ်ဆိုရင်ကျွန်တော်စီမှာ Phonetic Course ရှိရဗျာဒီ course ကမြန်မာမှာအပြည့်စုံ course ဖြစ်တယ်တစ်ဆက်တည်းမှာကျွန်တော်မြန်မာတွေအတွက်တီးတန်းဖန်တီးထားတဲ့ course ဖြစ်တယ်မြန်မာတွေလုံနေကြအတန်ထွက်အမားတွေကိုကုစားပေးဖို့ဆိုရည်ရွယ်ချက်နဲ့ဖန်တီးထားတာပေါ့နော် so ဒီ course ကိုစိတ်ဝင်စားဆိုရင်တော့ကျေးဇူးပြု comment ထဲမှာ phonetics လို့ရေးထားပေးလို့ရပါတယ် so နောက် video မှာအတူပြန်ဆုံမယ်နော် see ya